င်္ဂလာပါ TikTok အကောင့်မှာပတ်စံရမယ်ဆက်တဲ့နေကိုပြပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီ TikTok အကောင့်ကိုတစ်ချက်ဝင်လိုက်မယ် TikTok အကောင့်နဲ့ရောက်ပြီဆိုရင်ဒီအောက်က profile တောင်းလေးကိုတစ်ချက်နှိပ်ပါပြီးရင်ဒီအပေါ်ကမြင်းသုံးချောင်းလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီမှာ setting and privacy ဆိုရှိပါတယ် setting and privacy ထဲဝင်မယ်ကျွန်တော်ဒီမှာ account ဆိုတာလေးရှိပါတယ်အဲ account ထဲမှာကျွန်တော်တို့ဒီ account information ဆိုတော့တစ်ချက်နှိပ်လိုက်ဒီမှာ account region ဂျပန်ဖြစ်နေမယ်ဆိုရင်ဒါရှောက်လို့ရမှာဖြစ်တယ်ကိုဖွင့်ခဲ့တဲ့အကောင့်ကဂျပန် region မဟုတ်ဘူးဆိုရင်ရှောက်လို့ရမှာမဟုတ်ဘူးဂျပန်သူခွင့်ပြုထားတဲ့ကိုရီးယားတို့ USA တို့အဲ့လိုမျိုးတွေဆိုရင်ရှောက်လို့ရမှာနော်တော့ပြီးဒါပြီးကျွန်တော်တို့ကသူ့ရဲ့သတ်မှတ်ချက်တွေကပါလဲဆိုတော့တစ်ချက်ပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီဘက်က TikTok Studio တွေကိုဝင်လိုက်မယ် TikTok Studio တွေရောက်ပြီဆိုရင်ဒီ monetization ဆိုတာအောက်မှာကျွန်တော်တို့ဒီမှာသူ့ဘက်က monetization ရှောက်လို့ရမယ် project တွေကိုဒီမှာပြပေးထားတယ်အဲ့တော့ကျွန်တော်တို့ကဒီမှာ creator hour program ကိုတစ်ချက်ကြည့်လိုက်မယ် creator hour program ထဲမှာဆိုရင်သူကအနည်းဆုံးအသက်က18နှစ်ပြည့်ပြီးသားဖြစ်ရမယ် follower 1000ရှိရမယ် video ကကြည့်ရှုသူကတစ်လအတွင်းမှာ view တစ်သိန်းရှိရမယ်တဲ့အဲ့ဒါပြည့်ပြီဆိုရင်ဒီမှာအောက်က join ဆိုတာလေးပေါ်မယ်ဒါကျွန်တော်ကတော့သတ်မှတ်ချက်တွေပြည့်မီသွားပြီသူရဲ့သတ်မှတ်ထားတဲ့စံနှုန်းတွေကိုကျွန်တော်ပြည့်မီသွားဆိုတော့ဒါကျွန်တော် join ပြီးတော့ကျွန်တော်တို့ရှောက်ရုံပဲရှိပါတယ်